ဖမ်းဆီးခံထားရတဲ့ကြောက်တန်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ KPDF မှခြေကွေဗားရပျောက်ကြားအဖွဲ့ခေါင်းဆောင်တဦးဖြစ်သူကိုချမ်းမင်းအောင်ဟာတကုတ်လုံးလူမဆန်စွာညှဉ်းပန်းနှိပ်စက်ခံရပြီးတပ်ဖြတ်ခံလိုက်ရတယ်လို့ KPDF အဖွဲ့ခေါင်းဆောင်ကိုဒီပါကပြောပါတယ်။ပြီးခဲ့တဲ့ April 2ရက်နေ့ကကြောက်တန်းမြို့နယ်စံချင်းမီရက်ွက်အုပ်ချုပ်ရေးမှူးဆိုသူကိုတွားရောက်ရှင်းလင်းရမှာကိုချမ်းမင်းအောင်ရဲ့တနက်ကြည်ချမ်းဖြစ်ပြီးဖမ်းဆီးခံလိုက်ရတာဖြစ်တယ်လို့ကြောက်တန်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ KPDF အဖွဲ့ခေါင်းဆောင်ကိုဒီပါကပြောပါတယ်။လာအောင်ကြည့်ရဲ့ဟိုဘော်လုံးလုံးကြီးယူပြီးနေတဲ့မိုက်ကြောင်တော့ဒီမှာလည်းပစ္စည်းရှိလို့တည်ရတယ်တဲ့ကြောင့်သူ့ကိုရင်းလျှော့တယ်သူ့ရင်းပြပြကမှသူတည်ပါတယ်ဒီမှာအောင်ကြည့်ဝင်ပြတယ်အောင်ကြည့်ရထွက်ပြေးတယ်အောင်ကြည့်ရထွက်ပြေးတော့ကိုချမ်းမင်းအောင်လိုက်ပြင်းနဲ့ကြံခဲ့တာပေါ့နော်အမစီပင်ကဒီမိုထွန်ဆိုတဲ့ဂျိန်းစွန်းပေါ့ဂျိန်းစွန်းဆိုတဲ့တယောက်ကအိုကေနဲ့သူတို့လမ်းဖမ်းတော့ဒီမှာဒီကပြဿနာပါပဲဆိုတော့ကြီးချမ်းဖြစ်သွားတဲ့ပြဿနာပေါ့နော်ဒီကတော့ပစ္စည်းလိုအပ်ချက်ပေါ့အားကြောင့်ခံခံရတာပါဒီတိုင်းလက်ထက်မှာတနက်ရှိနေသေးတဲ့ကြီးရှိချမ်းမဖြစ်ဘူးဆိုရင်တော့ခံမခံဘူးဖန်ဆီးခံရပြီးနောက်ကိုချမ်းမင်းအောင်ကိုစစ်ကောင်စီတပ်တွေတပ်ဆွဲထားတဲ့ကြောက်တန်းမြို့နယ်ကရွှေမော်ဝန်းခန်းမကိုခေါ်ဆောင်သွားပြီးတကုလုံးညှဉ်းပန်းနှိပ်စက်ခါမိုးရေတဲ့ပစ်ထားခဲ့တယ်လို့ကိုဒီပါကဆက်ပြောပါတယ်အခုပြန်ချက်မြေပြင်စနေနေရာကြားရတာတော့သူ့ဘဝမှာဖမ်းတဲ့ချိန်မှာဒါနဲ့လက်ချက်ထိုးထားတယ်ကျောတက်မှာပေါ့နော်ကျောဘုံတော့ဒါနဲ့လက်ချက်ထိုးရတယ်နောက်ပြီးတော့သူ့ကိုအဲ့ဒီမရှိဖြစ်တဲ့နေရာနေပြီးတော့ကားနောက်ကနေပြီးတော့တရတိုက်ပေါ့ကျူးချီပြီးတော့တက်ဆွဲသွားတယ်လို့လည်းကြားရတယ်အဲနောက်ဟိုမှာကြတော့ဘယ်လိုကြားရတော့သူ့ကိုလက်ခုံတွေကိုဒါနဲ့ထိုးဆိုင်ပြီးတော့သူ့ဆက်ဒါနဲ့ထိုးတာပေါ့နော်လက်ခုံတွေကိုနောက်နှရွက်တွေကိုဒါနဲ့လီးရဲကျောဘုံတွေကိုဒါနဲ့မောတယ်တပင်းတွေကိုလည်းပေါ့ကိုကျဲတပင်းအဲ့တော့မပေါ့ဘူးနော်။ငယ်လေးကတပင်းတွေဟုတ်တယ်အဲ့လိုပေါ့။ပလေယာရိုင်းနဲ့ဆွဆွဲနှုတ်တာလား။ပလေယာကပါအဲ့ညနေပေါ့နော်။ဆွဆွဲနှုတ်တယ်။နောက်ခြောက်တွေလက်တွေရိုက်ချုပ်လို့မိုးရီတွေမှာပြထားတယ်ပေါ့။အနာရီကိုပြန်ကြားရတယ်။ဖန်းစီခံရပြီး၃ရက်ခန့်အကြာမှာအသက်34နှစ်အရွယ်ကိုချမ်းမင်းအောင်တေဆုံးသွားပြီဖြစ်ကြောင်းစစ်ကောင်စီကမိသားစုကိုအကြောင်းကြားခဲ့ပြီးအလောင်းပြန်မပေးသလိုအတုဝရက်လည်းလဲပေးမလုပ်ဘူးလို့သူကဆက်ပြောပါတယ်။လက်ရှိမှာသူ့ရဲ့မိသားစုဝင်တွေလည်းလုံခြုံရေးအရရှောင်တိန်နေရပြီးမြန်မာနောက်အနေနဲ့တီးခြားဆက်သွယ်နိုင်ခြင်းတော့မရှိပါဘူး။ကြောက်တန်းမြို့နယ်ကပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေအနေနဲ့လက်နက်မပြည့်မစုံတဲ့စစ်ကောင်စီတပ်တွေသတင်းပေးတောက်တိုင်တွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေလုပ်နေပေမဲ့သတင်းပေးဒလန်တွေပေါများမှုကြောင့်အခက်အခဲတွေရှိနေတယ်လို့ကြောက်တန်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ KPDF မှပြောပါတယ်။ဖမ်းဆီးတပ်ဖြတ်ခံရသူကိုချမ်းမင်းနောက်ဟာအရင်ကကုမ္ပဏီဝန်ထမ်းဖြစ်အသက်မွေးဝမ်းကြောင်းပြုတ်ခဲ့ပြီးမြို့နယ်အတွင်းပရိဒတ်အလုပ်တွေလုပ်ကင်ခဲ့သူဖြစ်ခါတင်ဆောင်နေမှာဇနီးနဲ့ကလေးနှစ်ဦးကြံငယ်ကြောင်းသိရပါတယ်။ကြောက်တန်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတော့မြို့နယ်နေပြည်သူတွေမြို့သားညီညွတ်ရေးအစိုးရ NUG ကကူညီပေးစေခြင်းနဲ့လို့အဖွဲ့ခေါင်းဆောင်ကပြောပါတယ်ခင်ဗျာ။